ဘာသာမဲ့ညီကပိုင်းနဲ့ဘာသာတရားနဲ့အမှန်တရားဆိုဘာသာတရားတွေအားလုံးမှာတူညီတဲ့ဝိသေသတစ်ခုရှိတယ်။အဲ့ဒါဘာလဲဆိုတော့ကျန်တဲ့ဘာသာတွေကျန်တဲ့ဖျားတွေဘာပြောပြောငါပြောတာပဲမှန်တယ်။သူတို့အကုန်လုံးကမားတယ်ဆိုတဲ့ဝိသေသဆိုလိုတာကငါတို့တည်တာအမှန်တရားငါဟောတဲ့တရားအမှန်တရားငါရေးတဲ့တရားအမှန်တရားကျန်တဲ့ဘာသာတရားတွေအားလုံးကအမှားဆိုတဲ့သဘောတရားပေါ့အဲ့ဝိသေသကဘာသာရေးတမားတိုင်းမှာဘာသာတရားတိုင်းမှာရှိတယ်ဒါပေမဲ့အဲ့ရနေ့ကွဲထွက်လွန်းတဲ့အဖွဲတစ်ဖွဲရှိတယ်အဲ့ဒါကတော့ဘာသာအကုန်လုံးကိုကိုယ်ွယ်တဲ့အဖွဲပေါ့နော်ဆိုအကုန်လုံးကိုကောက်ပေါင်းလိုက်တယ်အကုန်လုံးကတမန်တော်တွေဖြစ်ကုန်တယ်ဆိုဒီအင်အားစုကတော့ဒါတသက်ရှင်းရမယ့်အပိုင်းပေါ့ဒါပေမဲ့သူတို့ဟာလည်းပဲဒီကျမ်းစာတွေကိုကိုင်ရင်ကိုတိတ်ပဲမရှိတာတိတာလွန်းတဲ့အတွက်သူတို့ကတော့တိတ်ပြီးတိတ်ပြီးဆွေးနွေးကြမလို့ဘူးလို့ထင်တယ်ကြောင်သူတော်ဆန်တော့နဲ့ပေါ့ဆိုတော့ဒါကတိကြီးမြင်ရနဲ့ဒါနံပါတ်5ကြီးပါလို့ထောက်အောင်နေတယ်ပေါ့နော်တစ်ကနေကားငယ်တော့ဘူးဆိုရင် rational ဖြစ်တယ်ပေါ့တင်းနဲ့5ဆိုလည်း rational ဖြစ်တာတစ်ကတစ်ကူမြင်နေတဲ့5လို့ထားပြောရင်တော့ဒါနည်းနည်း rational မဖြစ်တော့ဘူးဆိုတော့ဒါတော့ဒီပိုင်းမဟုတ်ဘူးပြောချင်တာကအဓိကဒီဘာသာ organized religion ရဲ့ပြဿနာပေါ့အမှန်တရားဗုဒ္ဓဘာသာလည်းပြောတယ်တစ္ဆာ၄ပါးရှိတယ်တစ္ဆာ၄ပါးတရားအမှန်တရားကျန်တာတွေကအမှားတွေခရီးရန်ကလည်းပြောတာပဲငါတို့ဘိုင်ဘယ်ကိုရေးတာပဲအမှန်ဒီဘိုင်ဘယ်မဟုတ်တဲ့ကျမ်းတွေကရေးတာအကုန်လုံးအမှားတွေအလားတူပဲတူတာကလည်းပြောတာပဲငါတို့ကျမ်းကပဲအမှန်ငါတို့ကျမ်းမဟုတ်တဲ့နောက်ပိုင်းမှာထွက်တဲ့ကျမ်းတွေကအမှားတွေငါတို့အရှိမှရှိခဲ့တဲ့ကျမ်းတွေလည်းအမှားတွေဆိုတော့ကုရန်ကလည်းပြောတာပဲငါတို့အရှိမှရှိခဲ့တဲ့ကျမ်းတွေကမပြည့်စုံတော့တဲ့အတွက်ကြောင့်ဖះနောက်ဆုံးတမန်တော်ကိုလွတ်လိုက်တာတဲ့ဆိုဒါကဘာသာကြီးတစ်ခုချင်းစီရဲ့အတူညီတဲ့အနေအထားနဲ့ရှိနေတာဆိုအဲ့ဘာသာကြီးတစ်ခုချင်းစီမှာပဲကျွန်တော်တို့ကဂိုင်းမြန်ကွဲသေးတယ်ဥပမာအနေနဲ့ပြောရင်ဒါဗုဒ္ဓဘာသာထေရဝါဒပိဋကနဲ့မဟာယာနပိဋကမတူပြန်ဘူးဆိုထေရဝါဒအချင်းချင်းမှာလည်းပဲထိုင်းတေထေရဝါဒမူနဲ့တီးလင်ကထေရဝါဒမူမတူပြန်ဘူးအလားတူပဲအစ္စလာမ်မှာဆိုရင်လည်းအလားတူပဲဆွန်နီရဲ့ကုရ်အန်နဲ့ရှီယာရဲ့ကုရ်အန်နဲ့မတူပြန်ဘူးအလားတူပဲဆွန်နီရဲ့လက်ခံတဲ့ကုရ်အန်နဲ့အမဒီယာကာဒီယန်နီတွေလက်ခံတဲ့ကုရ်အန်နဲ့မတူပြန်ဘူးဒါပေမဲ့တူညီတာတစ်ခုဟာသူတို့အကုန်လုံးဟာသူတို့ဂိုင်းကနာကပြောတဲ့စာအုပ်တွေသူတို့ဂိုင်းကနာကဂိုင်းဆွဲတဲ့စာအုပ်တွေသူတို့ဂိုင်းကနာကလက်ခံတဲ့တမန်တော်တွေရဲ့အမှန်တရားတွေဒါသလောကလုံးရဲ့အူတခုဒီတော့အမှန်တရားတော့သူလက်ခံကြတယ်ဆိုလိုတာကအမှန်တရားကိုသိခြင်းငါတို့ဖျားစီလာခဲ့ဒါငါတို့အမှန်တရားကိုဖိတ်ခေါ်ခြင်းဆိုတဲ့စကားလုံးရဲ့အောက်မှာသူတို့ဟာဘာသာရေးအရလွှမ်းမိုးခြင်းအုံနောက်စေခြင်းစားတဲ့လုပ်ငန်းတွေသူတို့လုပ်ကြတယ်ကလေးတွေကငငယ်လေးတွေကဒါဟာအမှန်တရားဒီဘာသာအမှန်တယ်ကျွန်တော်အားလုံးကမှားတယ်ဆိုတဲ့အစိတ်တွေကိုထည့်ပေးခြင်းအဖြစ်ဒီကလေးတွေကဒီအမှန်တရားတစ်ခုကိုဂိုင်ဆွဲနေတဲ့တခြားမတူညီတာတွေကိုလေ့လာတဲ့အခါသူတို့ရဲ့အုံတော်ကမဖွင့်ဖြူးတော့ဘူးမဖွင့်တော့အဲ့ဒီအချိန်မှာလေ့တော့လေ့လာတယ်ဒါပေမဲ့လည်းပဲဒီမတူညီတဲ့ရှုထောင့်တွေကိုလက်ခံဖို့ရခက်ခဲသွားတယ်အချက်အလက်အနေနဲ့ပဲမှတ်ထားပြီးတော့ဆုံးသက်သွားတယ်အစာမကြေတော့ဆိုတော့ဒီတော့အမှန်တရားဆိုတာဘာလဲဘာသာတရားတွေကပြောတဲ့အမှန်တရားတွေကရောတကယ်အမှန်တရားတွေလားဆိုတဲ့မိကိုကျွန်တော်ကပြန်ထုတ်ဖို့လိုလာ။ဆိုကျွန်တော်ဟိုတနေ့ပြောခဲ့တယ်လို့ပဲဒီ philosophy ရှုထောင့်တွေကကျွန်တော်အရင်ကျွမ်းကျင်တဲ့ရှုထောင့်တွေတော့မဟုတ်ဘူး။ဆိုလိုတာက academic sense philosopher sense ကျွန်တော်အနေနဲ့ရှင်းပြနေလို့တော့အဆင်မပြေတော့ဘူး။ဆိုကျွန်တော်က philosophy ကိုထူးပြထားတဲ့အကြောင်းသားလည်းမဟုတ်သလို philosophy စာပေတွေကိုများသောအားဖြင့်ဖတ်လို့ရှိရလို့လည်းမဟုတ်ဘူး။ဒါပေမဲ့အခြေခံသူတွေဖြစ်တဲ့လူတိုင်းညီပါဆိုတာထက် philosophy ကိုစိတ်ဝင်စားတဲ့ philosophy ကိုမြင်လို့တဲ့လူတွေအထူးဖြင့်နိုင်ငံရေး philosophy ကိုလေ့လာလေ့ရှိတဲ့လူတွေများသောအားဖြင့်ဖတ်လို့ရှိတဲ့ Kant တို့ Hegel တို့လေကန်တို့ဆလာဗီယက်တို့မက်စ်တိန်နာတို့
ဆိုဒီသဘောတရားကြီးတော့ကျွန်တော်အနေနဲ့မစိမ့်ဘူးဖတ်လေးရှိတယ်ဆိုဒီထဲမှာမှကျွန်တော်သဘောအကျဆုံးကျွန်တော်အနေနဲ့လက်ခံဆုံး philosophy ရှုထောင့်နေရတယ်ကျွန်တော်ဆွေးနွေးမှာပေါ့ဆိုကျွန်တော်ကတော့ဒီမှာသူတို့ဖြင့်ဂိုင်ဆွေးလေးဂိုင်ဆွေးမှာတော့ nihilism လို့အများခေါ်တဲ့နတိကဝါဒ postmodern လို့ခေါ်တဲ့ postmodern ဝါဒ subjective materialism လို့ခေါ်တဲ့အနုပဏိလောကမှာရုပ်ဝါဒနှစ်သမသုံးရပေါ့ဆိုဒီသဘောတရားတွေကိုနဲ့ပတ်သက်ပြီးတော့အသေးစိတ်လေ့လာခြင်းနဲ့ခါဆိုရင်တော့ကျွန်တော်ညှိုးပြလို့ရတာကတော့ nihilism နဲ့ပတ်သက်လို့ရှိရင်postmodernism နဲ့ပတ်သက်လို့ရှိရင်ကျွန်တော်ညွှန်ပြလို့ရနိုင်တာက Max Stirner ဆို egoist anarchism egoist communism လို့ခေါ်တဲ့ဒီနိုင်ငံရေးသဘောတရားတွေရဲ့ parking လို့ပြောလို့ရတဲ့ philosopher တူပေါ့နော် Karl Marx တို့ Engels တို့ရဲ့လို့ဖို့ gain back လို့လည်းပြောလို့ရတယ်ဆိုအလားတူပဲဒီSubjective Materialism 2.0 နဲ့ပတ်သက်ရင်ကျွန်တော်ကဒါတော့ဒီ philosophy ဟာနဲ့ပတ်သက်ပြီးတော့ကိုးကားမယ်လို့ကတော့ပုံများလိမ့်မယ်။သူက linkage ပေါ့ကျွန်တော်ဆရာစင်စက်နဲ့ရှိတယ်လို့မျိုးတွားလို့ရတယ်။ဒါပေမဲ့သူတို့တူနဲ့သူကတော့လက်ခံနေကြတာတော့မဟုတ်ဘူး။အရှိဆုံးကိုပြန်သွားရင် Kant ရှိလိမ့်မယ်။ဆိုသူနောက်ကိုလိုက်လို့ရှင်ကျွန်တော် Hegel ရှိလိမ့်မယ်။ Hegel နောက်မှာ Karl Marx နဲ့ Engels ရှိလိမ့်မယ်။သူတို့နောက်မှာတော့ဒီ subjective materialism လို့ခေါ်တဲ့ဒီ name ပေါ့နော်ဒီနာမည်ကိုပေးရဲ့လူဒါမှမဟုတ်လို့ရှိရင်လေဒီသဘောတရားကိုဒီ21ရာစုမှာစပြီးတော့ချပြတဲ့စချပြတယ်ဆိုတာက mainstream ပုံကိုရအောင်တွန်းပို့ခဲ့တဲ့လူလို့ပြောလို့ရမယ် Slavoj Žižek ဆိုဒီလူတွေကိုလိုက်ဖက်ကြည့်ရင်တော့ကျွန်တော်လည်းထပ်တူကြတဲ့ conclusion ရောက်ချင်မှရောက်နိုင်မယ်ဒါပေမဲ့ဒီကျွန်တော်ပြောတဲ့အသုံးအနှုန်းတွေကိုအတိုင်းအတာတစ်ခုတည်းတော့နားလည်ပါလိမ့်မယ်ဆိုဒီနေရာမှာကျွန်တော်အနေနဲ့ပထမဦးဆုံးစပြီးတော့ပြောမှာတော့အမှန်တရားအမှန်တရားကိုကျွန်တော် post modern ရှုထောင့်အနေဖြင့်ချဉ်းကပ်တဲ့အခါအမှန်တရားဆိုတာဒီပင်လင်း social construct တစ်ခုဖြစ်တယ်ဆိုလိုတာကအမှန်တရားဟာတစ်ခုလည်းမဟုတ်ဒီသဘောတရားကိုပြောတဲ့အခါဒီ podcast ကိုနားထောင်နေရတဲ့အချိန်မှာလုံးငယ်တဲ့200လောက်ကပေါ်ခဲ့တဲ့သဘောတရားတွေလုံးငယ်တဲ့300လောက်ကပေါ်ခဲ့တဲ့သဘောတရားတွေ1000ကျော်လောက်ကပေါ်ခဲ့တဲ့ရှေးရိုးဆွဲသဘောတရားတွေကိုလက်ခံစေရှိတဲ့ဒီအနုပဏိလောမှာရုပ်ဝါဒမူရင်းသဘောတရားကိုလက်ခံတဲ့လူတွေအနေနဲ့တော့နားချမ်းမြေကပ်ပါလိမ့်မယ်။သူတို့တော့ကတော့အမှန်တရားဒီ objective reality ကတခုလည်းရှိရလို့ခံယူကြရတယ်ပေါ့။ဆိုဒီနေရာဒါကြောင့်လည်းကျွန်တော်အနေနဲ့ပြောတယ်။ကျွန်တော် postmodernism ကိုကျွန်တော်ဒီအခုလက်ရှိကိုင်ဆွဲပြီးပြောမယ်ပေါ့။ဆို postmodern အရာကျွန်တော်ကအမှန်တရားဆိုတာတခုလည်းမဟုတ်ဘူး။မရှိတာလည်းဖြစ်နိုင်တယ်ရှိလျက်နဲ့တခုလည်းမဟုတ်တာလည်းဖြစ်နိုင်တယ်ဆိုလိုတာကခမည်းရဲ့အမှန်တရားနဲ့ကျွန်တော်ရဲ့အမှန်တရားမတူနိုင်ဘူးခမည်းအတွက်ရေကဲမှုကခြုံပေမဲ့ကျွန်တော်အတွက်ရေကဲမှုကခိုင်းခါနိုင်တယ်ခြုံခြင်းဟာလည်းခမည်းရဲ့ရေကဲမှုခြုံခြင်းဟာခမည်းရဲ့အမှန်တရားဖြစ်တယ်လို့ရေကဲမှုခါခြင်းကကျွန်တော်ရဲ့အမှန်တရားဖြစ်တယ်ဒါပေမဲ့ရေကဲမှုရဲ့ဝိသေသဟာတော့စားလို့ရတယ်အရသာရှိတယ်ဒီဘောတရားပဲဥပမာထပ်ပြရလို့ရှင်တရားထိုင်ခြင်းဟာငြိမ်းချမ်းနေဆိုတာခမည်းရဲ့အမှန်တရားဖြစ်ကောင်းဖြစ်နိုင်လိမ့်မယ်တရားထိုင်ခြင်းကိုအချိန်ကုန်တယ်လို့ယူဆရတယ်ကျွန်တော်ရဲ့အမှန်တရားဖြစ်နေနိုင်တာပဲဒီအမှန်တရားဆိုတဲ့ယူတာအောက်မှာပဲလူတွေအကုန်လုံးကတမိုင်းတော့ shop စစ်တီဖြစ်ကြတယ်တတ်ကြဖြတ်ကြတယ်ဆိုအမှန်တရားကဘာလဲဒီအမှန်တရားကိုရှာဖွေနေတဲ့ပဲမတူညီတဲ့ philosophy တွေထွက်လာခဲ့ကြတယ်မတူညီတဲ့နိုင်ငံရေးသဘောတရားတွေမတူညီတဲ့ဘာသာတရားတွေမတူညီတဲ့လုံဆောင်ပုံတွေစသဖြင့်အများကြီးဖွဲ့ထွက်ခဲ့ကြတယ်ဒီနေရာမှာကျွန်တော်အနေနဲ့တခုဒီမှာဆိုမိကုံးတခုပုံစံအနေနဲ့ကျွန်တော်ချင်းကတ်ချင်တာက case scenario လေးတွေနဲ့ပေါ့နော်ဆိုပါတာတခုချင်းစီကိုကျွန်တော်
မင်းဥပမာတစ်ခုနှစ်ခုစီနဲ့ကျွန်တော်ဆွေးနွေးကြည့်မယ်ဗုဒ္ဓဘာသာမှာပြောလို့ရှိတယ်ကံ၅ပါးကံ၅ပါးလုံရမယ်ဒါသူတော်ကောင်းတရားဖြစ်တယ်သူတော်ကောင်းဝိတေသဖြစ်တယ်ခိုက်စမှာဘာတွေပါလဲများသောအားဖြင့်လူတွေအကုန်လုံးစာယူလို့ရှိတယ်ပါဏာတိပါဒဝေဒမနိတိခါတော့တမားကြီးရမယ်ပါဏာတိပါဒသူတဘာတက်သူဘာအတက်အတက်ချင်းအရှောင်းချင်းပါကြီးသူဒီစကလုံးမှာသူတဘာအတက်ဆိုတဲ့အခါဒီအတက်ဆိုတာဘာလို့ဆိုလို့လာလဲကျွန်တော်တို့မေးဖို့လိုတယ်သူအတက်ဆိုတာကိုဘယ်လိုသတ်မှတ်တာလဲဆိုတော့ကျွန်တော်တို့မေးဖို့လိုတယ်ကြက်တကောင်ရဲ့အတက်ဟာအတက်ဝတ်တကောင်ရဲ့အတက်ဟာအတက်ဒီလိုဆိုရင်မိုက်ခရိုစကုပ်နဲ့မှမြင်လို့ရတဲ့ပုံမွှားလေးတွေရဲ့အတက်ဟာအတက်ပဲလားချင်းကောင်ရဲ့အသက်ဟာဟောအသက်ပဲလားအသက်ဟာဘယ်ရစလဲအသက်ဆိုတာဘာလို့ဝိတေသတွေနဲ့ဖွဲ့စည်းထားတာလဲဒီမိခုံးကိုကျွန်တော်တို့အရင်ဆုံးမေးဖို့လိုလိမ့်ဆိုဘာသာတရားတွေရဲ့ပြဿနာဟာဘာလဲဆိုတော့အယံကိုအပေါ်ယံဆန်လုံးနဲ့ပြဿနာပဲသူတို့ဘာပစ္စည်းရခိုးခြင်းမှရှောင်ခြင်းမှဤသူတို့ဘာပစ္စည်းဆိုတာဘယ်လိုအချိန်မှာသူတို့ဘာပစ္စည်းဖြစ်တာလဲဒီမင်းကကျွန်တော်တို့မေးဖို့ကောင်းတယ်မင်းပေါ့မယ်ကျွန်တော်တို့ကလူသားအနေနဲ့ဖြစ်တည်လာတဲ့အခါသမိုင်းတောက်လျှောက်မှာကုန်ထုတ်လုပ်မှုစနစ်ပုံစံမျိုးစုံရှိခဲ့ကြတယ်ဒီကုန်ထုတ်လုပ်မှုစနစ်တစ်ခုစီတိုင်းမှာပိုင်ဆိုင်မှုဆိုတဲ့အရာကိုမတူညီတဲ့ပုံစံနေနဲ့တတ်မှတ်ခဲ့ကြတယ်ပိုင်ဆိုင်မှုသူတဘာပစ္စည်းရခိုးယူခြင်းရရှောင်ခြင်းပါသူတဘာပစ္စည်းပိုင်ဆိုင်မှုဒီပိုင်ဆိုင်မှုဆိုတဲ့အခြေအနေဟာဘယ်လိုအခြေအမှဖြစ်တည်တာလဲဆိုကွန်ထရိုးလုပ်မှုပုံစံမျိုးစုံရှိလာတဲ့အခါကျွန်တော်တို့ကပစ္စည်းကိုပိုင်ဆိုင်မှုဆိုတာကိုဆုံးဖြတ်တဲ့စံနေဟာမျိုးစုံရှိတယ်တမိုင်းဥပုံပြစနစ်မှာရှိခဲ့တဲ့ပုံစံတစ်မျိုးလာတူပဲ merchant mode of production မှာရှိခဲ့တဲ့အမျိုးအစားတစ်မျိုးကျွန်တော်တို့အခုလက်ရှိ capitalist mode of production မှာရှိတဲ့အမျိုးအစားတစ်မျိုးဆိုဒီပြောဆိုလိုတာကဒါတွေအကုန်လုံးဒီပိုင်ဆိုင်မှုဆိုတဲ့အရာကိုယ်တိုင်းဒီပြင်ရင် socially constructed ဖြစ်တယ်ဆိုလိုတာကဒီဟာမှာလဲဒီပိုင်ဆိုင်မှုကိုတတ်သိပြတဲ့ပိုင်ဆိုင်မှုရဲ့ဖြစ်တည်မှုကိုထောက်ခံတဲ့တူတစ်ခုတည်းတော့အမှန်တရားဆိုတာမရှိဘူးသူဟာ mode of production ပေါ်မူတည်ပြီးတော့ပြောင်းလဲလေးရှိတယ်။အလားတူပဲပိုင်ဆိုင်မှုဆိုတာ ਨੇ ပြောလို့ရှိရင်ကျွန်တော်တို့ဟာဥပမာပေးလို့ရတာရှိတယ်။ဥပမာကလေးတူကလေးဟာမိဘရဲ့အပိုင်ပစ္စည်းလားမိဘရဲ့အပိုင်ပစ္စည်းမဟုတ်တဲ့တီးတန့်ဖြစ်တည်မှုလားမိဘနဲ့ကလေးဟာအညံ့မညာသဘောတရားရအပြန်လဲမိခုနေတဲ့သဘောလားတဟဇာတာဖြစ်ရုံဆက်ဆံရမယ်ဆက်ဆံရည်လားဒီလိုမိခုနေရကျွန်တော်တို့မမေးဘူးရှိလားဒီနေရာမှာကလေးဟာမိဘရဲ့ပိုင်ဆိုင်မှုပါလို့ပြောတဲ့ပြောမဲ့အင်အားစုတွေရှိသလိုကလေးဟာမိဘရဲ့ပိုင်ဆိုင်မှုမဟုတ်ဘူးလို့ပြောမဲ့အင်အားစုတွေရှိတယ်အကုန်လုံးဟာသူ့ကိုယ်ပိုင်အမှန်တရားနဲ့နေနေတယ်ဆိုတာကိုကျွန်တော်အနေနဲ့တော့လက်ခံတယ်ဒါကံ၅ပါးနဲ့ပတ်သက်တဲ့ကံ၂ပါးကိုကျွန်တော်ဥပမာပေးပြီးတော့ပိုင်ဆိုင်မှုဆိုတဲ့ကိစ္စရယ်သူတစ်ပါးအသက်ဆိုတဲ့ကိစ္စမှာအသက်ဆိုတဲ့ကိစ္စရယ်ကျွန်တော်အနေနဲ့ဝေဖန်ပြဆိုတော့ဘာသာရေးရဲ့ပြဿနာကျွန်တော်ပထမပြောခဲ့သလိုပဲပေါ်ရဆန်လို့ ਨੇ သူတို့ကိုဘယ်လိုခေါ်လိမ့်ရှိလဲဆိုတော့ moral objectivism objectivism လို့ခေါ်တယ်ဆိုလိုတာကကိုကျင့်တရားအရာသတ်မှတ်ပြထန်းထားတဲ့စံတွေကိုအတည်ယူတဲ့သဘောပေါ့ဒီလိုသဘောတရားတွေကိုကျွန်တော်ပမာတွေ့ရလိမ့်ရှိလဲဆိုတော့ fascist စံနဲ့လူအဖွဲ့အစည်းတွေမှာတွေ့ရလိမ့်ရှိတယ်
ဆိုတခြားဘာသာတရားတွေနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ဟိုမှာပြောလို့ရတယ်ဆိုကျွန်တော်အနေနဲ့အရင်အကျွမ်းတဝင်မရှိတဲ့ဘာသာတရားတွေကိုကျွန်တော်ရှောင်ကျင်လိုက်မယ်အဲ့ဆိုအဲ့လိုပြောလို့ရှိရင်ကျွန်တော်အမားဒီပါကောင်းပါနိုင်တယ်အကူအကားအဖြစ်မခိုင်မာတာဖြစ်နိုင်တယ်ကျွန်တော်အနေနဲ့တည်တည်ကြည်ကြည်တည်တဲ့ဘာသာတရားတွေကျွန်တော်အနေနဲ့ခရီးစစ်တွင်းကြညီပါတည်တဲ့ဘာသာတရားတွေနဲ့ပတ်သက်ပြီးတော့ပဲကျွန်တော်ဥပမာပေးတာပိုကောင်းနိုင်မယ်လို့ကျွန်တော်ယူဆတယ်အခုနကျွန်တော်ပြောခဲ့တဲ့သူ့အသက်တက်ခြင်းနဲ့သူတစ်ပါးအဥ္စာပစ္စည်းကိုယူခြင်းဒီနှစ်ခုနဲ့ပတ်သက်ပြီးတော့ပဲကျွန်တော်ဆက်ပြောရဖို့အစီအစဉ်ပြလိမ့်မယ်ထင်တယ်ဆိုအစ္စလာမ်ဘာသာရဆိုလို့ရှိရင်သူတစ်ပါးအသက်တက်ခြင်းနဲ့ပတ်သက်လို့ဘာသာပေါင်းစုံကြီးကြီးရေလုံးလေးရှိတဲ့လူတွေသူသဖြင့် library ဒီ anti racist လို့ပြောတဲ့ဒီဟို muslim မုန်ဒီကိုစန့်ကျင်တဲ့လူတွေကိုးကားလေးရှိတဲ့ကျမ်းကိုးကားတစ်ခုရှိတယ်စူရာ၄ကပဲဘာလဲဆိုတော့ပြစ်မဲ့တဲ့လူတယောက်ကိုတတ်တာဟာတဲ့လူသားအားလုံးကိုတတ်တာ ਨੇ တူတယ်တဲ့အဲ့ကျမ်းရဲ့အဲ့အချက်ရဲ့နောက်တစ်ပိုက်ကိုရောက်တဲ့အခါကာဖေတွေအကုန်လုံးကိုတက်ပြရမယ်လို့ပြန်ပြောတယ်ဆိုလိုတာကအပြစ်မဲ့တဲ့လူဆိုတဲ့ definition နဲ့မှာကာဖေတွေမပါဘူးဆိုကာဖေဆိုတာခင်ဗျားတို့ကျွန်တော်တို့နားလည်အောင်ပြောရရင်မွတ်စလင်မဟုတ်တဲ့လူတွေကိုပြောတာဆိုဒီနေရာမှာကျွန်တော်အနေနဲ့မေးခွန်းနှစ်ခုရှိတာကျွန်တော်ဒီအချက်ကဒီ episode မှာဘာသာရေးဝေဖန်တာထက် post modern shutdown ကနေဘာသာရေးကိုလေ့လာဆန်းစစ်တာဆိုရင်ပုံမှန်လေအဲ့ဒီအတွက်ကြောင့်ဒီဘာသာငြိမ်းချမ်းတာတို့မငြိမ်းချမ်းတာတို့အကျမ်းဖတ်တာတို့အကျမ်းမဖတ်တာတို့ကိုကျွန်တော်ဆွေးနွေးမှာမဟုတ်ဘူးအပြစ်မဲ့တယ်ဆိုတဲ့စကားလုံးဟာဘာနဲ့တည်ဘာလူဝိတ္တတာတွေရှိရင်အပြစ်မဲ့ပြီးတော့ဘလူဝိတ္တတာတွေမရှိရင်အပြစ်မရှိတာလေဒီမင်းကိုကျွန်တော်တို့ဆွေးနွေးဖို့လိုလိမ့်မယ်ထင်တယ်ပထမဆုံးဆွေးနွေးရမှာအပြစ်ဆိုတာဘာလဲစင်းစွာပါလေဘာသာတရားရဲ့ရှုထောင့်ကတော့ရှင်းတယ်သူတို့ဟာ moral objectivism ကိုကိုးကားတဲ့အတွက်ကြောင့်လက်ခံတဲ့အတွက်ကြောင့်သူတို့စာအုပ်ထဲမှာသူတို့ယုံကြည်ရာစာအုပ်ထဲမှာအပြစ်လို့ပြောတဲ့ဟာကအပြစ်ဖြစ်ပြီးတော့အဲ့ထဲမှာမပါတဲ့ဟာတွေအကုန်လုံးကအပြစ်မဟုတ်ဘူးဆိုတော့အစ္စလာမ်ဘာသာရဲ့ကုရ်အန်ကိုပြင်ကြည့်တဲ့အခါအမျိုးသမီးတူလွတ်လပ်စွာသွားလာလှုပ်ရှားတာအပြည့်ဖြစ်တယ်သို့တော့အမျိုးသမီးနဲ့အမျိုးသားဆိုတာကဇနီးနဲ့မယားမယားကဇနီး sorry ဇနီးမယားကလင်းယောက်ျားအပေါ်ညူဆူတဲ့အခါလင်းယောက်ျားဟာရိုင်းနှက်ပြီးဆုံးမတာအပြည့်မဖြစ်ဘူးဆိုဒီသူတို့ရဲ့စံနှုန်းအရာကျွန်တော်တို့ယဉ်ကျေးတဲ့လူအဖွဲ့အစည်းမှာသူတို့အတွက်အပြစ်မဖြစ်တဲ့အရာဟာကျွန်တော်တို့အတွက် domestic violence လို့ခေါ်တဲ့အပြစ်ဖြစ်လာပြီးတော့အမျိုးသမီးတွေလွတ်လပ်စွာသွားလာလှုပ်ရှားတာဟာကျွန်တော်တို့ရဲ့ယဉ်ကျေးတဲ့လူအဖွဲ့အစည်းမှာအပြစ်မဟုတ်တော့ဒီနေရာမှာလည်းပဲကျွန်တော်အခုနပြောခဲ့တဲ့အချက်ကိုပဲကျွန်တော်ပြန်ပြောမယ်အပြစ်ဖြစ်ခြင်းမဖြစ်ခြင်းဆိုတဲ့အရာဟာကျွန်တော်တို့ရှိနေတဲ့ society ဘလို့လှုပ်ဆောင်နေဘလို့ perform လုပ်လို့ရှိတယ်ဆိုတော့အချက်တွေပေါ်မူတည်ပြီးတော့ socially constructed ဖြစ်ပါတယ်ပုံသေးကြီးရှိနေတဲ့အမှန်တရားတစ်ခုမဟုတ်ပြန်ဘူးဆိုလိုတာကခမားရဲ့ခမားအတွက်အပြစ်ဟာကျွန်တော်အတွက်အပြစ်ဟုတ်ရှင်မဟုတ်ပဲခမားအတွက်အပြစ်ဖြစ်တဲ့ဟာကျွန်တော်အတွက်အပြစ်ဖြစ်ခုဖြစ်နေတယ်ဖြစ်နေနိုင်ဒီအချက်ကိုပဲကျွန်တော် post modern ရှူတော်ကနေကျွန်တော်ပြန်ပြောရပါလိမ့်မယ်အလားတူပဲပိုင်ဆိုင်မှုဆိုတဲ့အခါမှာကိုယ်တိုင်မှာအမျိုးသမီးတွေဟာအိမ်တော်ဦးစီးတွေရဲ့ပိုင်ဆိုင်မှု property ဖြစ်တယ်လို့ဆိုတယ်ဆိုလိုတာဟာအမျိုးသမီးတွေဟာမယားတွေဟာလင်ရဲ့
အတုံးချခံပိုင်ဆိုင်မှုပစ္စည်းတစ်ခုသာဖြစ်တယ်လို့ဆိုတယ်။ဒါပေမဲ့တစ်ဖက်ကလူအဖွဲ့အစည်းမှာတော့အမျိုးသမီးတွေဟာအမျိုးသားတွေအတုံးခံပစ္စည်းတစ်ခုမဟုတ်ဘူးပိုင်ဆိုင်မှုတစ်ခုမဟုတ်ဘူးဘာတူညီတဲ့ဖြစ်တည်မှုတစ်ခုသာဖြစ်တယ်လို့ဆိုတယ်။လားတူပဲကလေးဆိုတာလဲဘာသာရေးရှုထောင့်ရအထူးဖြင့်အစ္စလာမ်ရဲ့ကုရ်အန်ရဆိုရင်ကလေးဆိုတာမိဘရဲ့ပိုင်ဆိုင်မှုဖြစ်တယ်မိဘရဲ့တွင်တင်ဆုံးမမှုအောင်မှနေရမယ်မိဘရဲ့ပိုင်ဆိုင်မှုဖျားသခင်ရဲ့ဖန်တီးခံဖျားသခင်လက်အောက်ကပိုင်ဆိုင်မှုတစ်ခုသာဖြစ်တယ်လို့ဆိုတယ်ဒါပေမဲ့တစ်ဖက်ကလူအဖွဲ့အစည်းတွေဟာယဉ်ကျေးတဲ့လူအဖွဲ့အစည်းတွေမှာတော့ကလေးတွေဆိုတာဘဒုရဲ့ property မှာမဟုတ်ဘူးသူတို့ဟာသူတို့မိသားစုရဲ့ property လည်းမဟုတ်သလိုသူတို့မိဘရဲ့ property လည်းမဟုတ်ဘူးသူတို့လူအဖွဲ့စည်းရဲ့ property လည်းမဟုတ်သူတို့ဟာသူတို့ရဲ့အနာဂတ်မှာဖြစ်တည်လာမဲ့လွတ်လပ်မှုရဲ့ပိုင်ဆိုင်မှုသာဖြစ်တယ်လို့ဆိုတဲ့ philosopher တချို့လည်းရှိခဲ့ပူတယ်ကျွန်တော်အခုနပြောသွားတဲ့အချက်ကဒါ Proudhon ရဲ့အဆိုကျွန်တော်ဘာသာပြန်ပြောတာပါဆိုလိုတာကတစ်ဖက်မှာကလေးမိဟာမိဘတွေရဲ့ propertyဖျားသခင်ရဲ့ property လို့ဆိုတော့လူတွေရှိသလိုကလေးတွေဟာဒီလိုအရာတွေရဲ့ property မဟုတ်ပါဘူးလို့ပြောရလူတွေလည်းရှိဆိုဒီအတွက်ကြောင့်ကလေးတွေဟာ property ဖြစ်တယ်ဆိုတော့ဟာတချို့အတွက်အမှန်တရားဖြစ်သလိုတချို့အတွက်အမှန်တရားမဟုတ်ဘူးဒီအချက်ကို remind လုပ်ရခြင်းဖြစ်တယ်ပေါ့ဆိုကျွန်တော်ခုနပြောခဲ့တာကိုပဲပြန်ပြောရမယ်ဘာသာတရားတွေဟာ morallyobjective ဖြစ်တယ်ဆိုလိုတာသူတို့စာအုပ်ထဲမှာရေးထားတဲ့စံဒီသာတကဘာလုံးကလက်ခံရမယ်ဒီစံကနေတွေ့ဖယ်တဲ့အခါငရေကြရင်ကြမယ်အပြစ်တမားဖြစ်ရင်ဖြစ်မယ်မိစ္ဆာဒိဋ္ဌိဖြစ်ရင်ဖြစ်မယ်ဆိုဒီလိုຢာတွေကိုတီးခံမှုမရှိတဲ့ဏီထားကနေလာတဲ့ဖြစ်တည်မှုတွေဖြစ်တယ်ဒါပေမဲ့ကျင်ကျေးတိုးတက်တဲ့လူအဖွဲ့ကြီးမှာအမှန်တရားဆိုတာတစ်ခုတည်းပို့တယ်ကျွန်တော်တို့ဟာကျွန်တော်နဲ့မတူညီတဲ့အမှန်တရားတွေအပေါ်တော်လရန့်ဖြစ်တယ်သူတို့ရဲ့ relative truth သူတို့ရဲ့ကိုယ်ပိုင်အမှန်တရားကိုကျွန်တော်တို့လက်ခံတယ်သူတို့ရဲ့ subjective truth ကိုကျွန်တော်တို့အနေနဲ့အမှန်တရားတစ်ခုအမှန်တရားရဲ့ရှုထောင့်တစ်ခုအနေနဲ့ကျွန်တော်တို့လက်ခံတယ်ဒီအတွက်ဘာသာရေးအမှန်တရားဟာဘာသာရေးအမှန်တရားနေနဲ့ကျွန်တော်တို့လက်ခံတယ်ဒါပေမဲ့ကျွန်တော်တို့ရဲ့အမှန်တရားကလည်းကျွန်တော်တို့ရဲ့အမှန်တရားပဲဖြစ်တယ်ဘာသာတရားတွေရဲ့ objective ဖြစ်တဲ့ rule စီအောင်မှာကျွန်တော်တို့ဟာစီးတွေ boundary ဥပဒေတာတွေနဲ့လူတွေဟာကြီးပြင်းလာရတယ်ဆိုဒီဟာရဲ့ပြဿနာကဘာဖြစ်လာလဲဆိုတော့ဒီ boundary စီးမြင့်နေဟာပုံတည်ဖြစ်လာတယ်ဒီဟာတွေကိုလက်သလုံးချလုံနိုင်တဲ့အာဏာရှိသူတွေကအာဏာမရှိသူတွေလက်သလုံးချမလုံနိုင်သူတွေကိုဒီဥပဒေတွေကိုအသုံးပြုရင်ပြန်လဲဖိနှိပ်လာတယ်ဒီဟာဒီပင်ဘာသာတရားတွေရဲ့အဆိုးရွားဆုံးသောအယုံညံ့ဆုံးသောအောက်တန်းအကျဆုံးသောဖြစ်တည်မှုတစ်ခုဖြစ်လာရတယ်ဥပမာနှစ်ခုသုံးခုကျွန်တော်ပြလို့ရတယ်လက်ရှိကမ္ဘာမှာဖြစ်နေတဲ့ပြဿနာရင်းနဲ့ပဲကျွန်တော်ဥပမာပေးမယ် abortion rights ဘာသာတရားတိုင်းမှာ abortion လုပ်တာဟာအဖြစ်ဖြစ်တယ် christian မှာလည်းအဖြစ်ဖြစ်တယ်လို့ islam မှာလည်းအဖြစ်ဖြစ်တယ်တချို့တွေကပြောကြတယ်သူတို့ဖြစ်အနောက်တိုင်း liberal လို့ခေါ်တဲ့လူတွေကပြောကြတယ် islam မှာabortion လောက်တာကိုအတိုင်းအတာတစ်ခုတီးခွင့်ပြုတယ်ဆိုလိုတာကမိခင်ရဲ့အသက်အန္တရာယ်ကိုအန္တရာယ်ပြုလာတဲ့အခါ abortion ကိုခွင့်ပြုတယ်အဲ့အချိန်ကလွဲလို့ဂျန်တဲ့အချိန်တိုင်းမှာ abortion လုပ်ခြင်းဟာအဖြစ်ဖြစ်တယ်ဒူးစရိုက်ဖြစ်တယ်လို့ islam ကဆိုတယ်လားတူပဲဗုဒ္ဓဘာသာပါဏာတိပါတာဝိရမဏိတိခေါ်တာတမာရိယာမိဆိုတဲ့ခေါင်းစဉ်အောက်ကပဲလူအသက်တက်ခြင်းကိုရှောင်ကျင်ရမယ်သူ့အသက်တက်ခြင်းကိုရှောင်ကျင်ရမယ်
ဆိုမမွေးသေးတဲ့ကလေးရဲ့အသက်ကိုရှောင်ကျဉ်ရမယ်အသက်ကိုတက်ချင်းရမယ်ရှောင်ကျဉ်ရမယ်ဆိုတာမျိုးဖြစ်လာတယ်ဘာသာတရားတွေကပေးတဲ့ morality မာတာဘာသာတရားတွေကချမှတ်ပေးတဲ့ကိုကျင်တရားဆန်လုံးတွေဟာတခါတလေမှာအာနာရှင်စတန်နဲ့အစိုးရတစ်ခုစီစိတ်ပြတ်စရာကောင်းတဲ့လူဖွဲ့စီတစ်ခုစီကိုတွန်းဖို့လေးရှိတယ်အခုနောက်ကျွန်တော်အဘော်ရှင်ကိစ္စနဲ့ပတ်သက်ပြီးဥပမာပေးသွားသလိုဘာသာတရားတွေအစိုးရလူရယ်လို့ဖြစ်တည်လာမှုဟာကလေးတူရဲ့အသက်ဖြစ်တည်လာမှုနဲ့စတယ်လို့ဆိုကြတယ်။ဒီရှုထောင့်အောက်ကနေပဲသူ့အသက်မတက်ရဘူးဆိုတော့ကိုကျင်တရားဆန်တော့အောက်မှာမိဘဟာသားသမီးကိုပိုင်ဆိုင်တယ်ဆိုတော့ကိုကျင်တရားဆန်တော့အောက်မှာအမျိုးသားတွေဟာအမျိုးသမီးကိုပိုင်ဆိုင်တယ်ဆိုတော့ကိုကျင်တရားဆန်တော့အောက်အမျိုးသမီးတွေရဲ့ခန္ဓာကိုယ်ဟာအုပ်ချုပ်ခံထိန်းချုပ်ခံကရိယာတစ်ခုဖြစ်လာတယ်ဒီလိုအဖြစ်ပဲဘာသာတရားလွှမ်းမှုတဲ့အစိုးရတွေဟာဘာသာတရားတွေကချမှတ်တဲ့ကိုကျင်တရားတွေကိုဥပဒေအနေနဲ့ပြောင်းလဲပြီးတော့မျိုးသမီးတွေရဲ့လွတ်လပ်မှုကိုဖိနှိပ်လာတယ်ဆိုလိုတာကတရားဝင်ကိုယ်ဝင်ဖျက်ချခွင့်မရှိတဲ့နိုင်ငံတွေဟာများသောအားဖြင့်ဘာသာရေးအင်အားကောင်းတဲ့နိုင်ငံတွေဖြစ်လို့ဖြစ်တာရှိတယ်။ဒီနေ့ကမ္ဘာခင်းချင်းမှာဆိုရင်လေကိုယ်ဝင်ဖျက်ချခွင့်တရားဝင်ကိုယ်ဝင်ကိုယ်ဝင်ဖျက်ချခွင့်ကိုတိုက်ခိုက်ဝေဖန်ဆန့်ကျင်နေတဲ့အင်အားစုတော်များဟာခရစ်ယာန်အစိုးရောက်တွေအစ္စလာမ်အစိုးရောက်တွေဟိန္ဒူအစိုးရောက်တွေဗုဒ္ဓဘာသာအစိုးရောက်တွေစတဲ့ဘာသာရေးလေးခုရဲ့အဆုံးရောက်ကိုးကွယ်သူတွေစီကနေလာတာများတယ်ဒီလိုအားဖြစ်ပဲတခြားသောဥပမာတွေလည်းရှိနိုင်တယ်အမျိုးသားတွေဟာအမျိုးသမီးတွေကိုပိုင်ဆိုင်နေဆိုတော့ဘာသာတရားတွေရဲ့ကိုကျင့်တရားဆန်တော့အောက်မှာအမျိုးသမီးတွေဟာအမျိုးသားတွေလည်းအောက်မှာရှိတယ်တန်ဖိုးရှိပစ္စည်းတမဲ့ပစ္စည်းတတခြေမျိုးကျဆင်းသွားတယ်မြို့သမီးတယောက်ဟာသူ့ရဲ့ခန္ဓာကိုယ်အလှအပကိုသူ့စိတ်ကြိုက်သူ့သဘောနဲ့လွတ်လပ်စွာချပြနိုင်မှာမရှိတော့ဘူးမြို့သမီးတယောက်ရဲ့တန်ဖိုးဟာအမေဘာတစ်ခုပေါ်မှာမူတည်လာတယ်ဗုဒ္ဓဘာသာလို့ပြောရင်ဟိတီဥဒ္ဒပအရှက်အကြောက်အရှက်အကြောက်ဆိုတဲ့စကားလုံးလေးအောက်မှာပဲမြမလူပေါင်းအဖွဲ့ကြီးဟာအမျိုးသမီးတွေကိုဖိနှိပ်တဲ့အခြေအနေကိုရောက်လာတယ်။ဒီမျိုးသမီးဒီလိုနေရင်ဒီလိုစကားပြောရင်ဒီလိုတွားရင်တန်ဖိုးမဲ့ဒီမျိုးသမီးဒီလိုနေရင်တန်ဖိုးရှိစသဖြင့်တော့ကိုကျင်တရားဆန်တုံးနေနဲ့လူတူဦးရဲ့လွတ်လပ်ခွင့်ကိုတိုက်ခိုက်ဖျက်ဆီးချိုးနှိမ်ခဲ့ကြတယ်လာလို့ပဲကဘာမှာလဲ moralist လို့ခေါ်တဲ့ဒီကိုကျင်တရားဆန်တုံးတွေပေါ်ကိုတရားတည်လက်ခံတဲ့လူတွေရှိခဲ့ဘူး Objectivism movement ဆိုတာ American နဲ့တခြားအနောက်တိုင်းနိုင်ငံတချို့မှာပေါ်ပေါက်ခဲ့ဘူးလေဒီလှုပ်ရှားမှုကိုဦးဆောင်ခဲ့တဲ့လူတွေဟာလက်ရဆုံးနိုင်ငံရေးသမားတွေလို့လူသိများကြတဲ့and ring no သာသဖြစ်တော့တွေးခေါ်ပညာရှင်အမေရိကန်တွေဖြစ်ကြတယ်သူတို့ရဲ့သဘောတရားကတော့ရှင်းတယ်သူတို့လက်ခံယုံကြည်တဲ့ကိုကျင်တရားဆန်ဟာလောကမှာအမှန်ဆုံးအမှန်တရားဒီဆန်အတိုင်းလူတိုင်းဟာဒီကိုကျင်တရားကိုလိုက်နာရမယ်
ဒီသဘောထားကိုတကဘာလုံးကလက်ခံရမယ်ဆိုတဲ့သဘောတရားနဲ့သူတို့ကချပြခဲ့ကြတယ်ဒီလိုနီးအဖြစ်ပဲအစိုးရတွေဟာ KSS ကလူလူကိုဖိနှိပ်ခဲ့ကြတာမဟုတ်ဘူးလားဒီလိုဆိုရင်ဘာသာတရားတွေရဲ့အပြည့်စုံမှုအမှန်တရားမဟုတ်မှုဖိနှိပ်တတ်တဲ့သဘောဒါတွေကိုကျွန်တော်တို့သိလို့ရလာတယ်။တခါတည်းမှာကျွန်တော်တို့ဟာတချို့မိကုန်းတွေကိုပြန်လဲမိကုန်းထုတ်ဖို့လိုလိမ့်မယ်။ဘာသာတရားဟာအမှန်တရားကိုရှာဖွေတာလား။ဖျားသခင်ဟာကျွန်တော်တို့ကိုဖန်ဆင်းတာလား။ကျွန်တော်တို့ဟာကျွန်တော်တို့လက်ခံခြင်းနဲ့အမှန်တရားကိုသက်တည်ထူဖို့အတွက်ဘာသာတရားတွေကိုပြန်လဲဖန်တီးခဲ့တာလား။ကျွန်တော်တို့ဟာကျွန်တော်တို့လက်ရှိရုပ်ချိန်ဤကွန်ထရိုးလုပ်မှုအချိန်ဤကျွန်တော်တို့ခံစားရတဲ့ဒုက္ခတွေကိုမခံစားနိုင်တော့တဲ့အခါအနာပြောက်စေးတစ်ခွက်အဖြစ်နဲ့ဖျားသခင်တွေကိုပြန်လဲဖန်တီးခဲ့တာလားပြန်လဲဖန်ဆင်းခဲ့တာလားဒါကိုကျွန်တော်တို့တွေပြန်လဲတွေ့တော်ဆင်ခြင်မှုလို့လေဒီသဘောကိုဆင်ခြင်မိတဲ့အခါမှာဘာသာတရားတွေကျေလွှမ်းမိုးမှုကနေလွမြောက်ဖို့အတွက်ကျွန်တော်တို့ကဘာသာတရားတွေကိုတိုက်ရိုက်တိုက်ခိုက်ဝေဖန်သင့်သလားဘာသာတရားတွေကိုဖြစ်တည်လာစေတဲ့ရုပ်အခြေအနေရုပ်သဘောတရားတွေကိုလိုက်လံပြုပြင်ပြောင်းလဲဖို့လိုမလားစနစ်တွေကိုတွန်းလှန်ပြောင်းလဲဖို့လိုမလားဒီမိကုန်းကိုကျွန်တော်တို့အနေနဲ့ပြန်လဲတူတူဖို့တင်တယ်လို့ကျွန်တော်ပြောရင်းနဲ့ဒီ episode လေးကိုကျွန်တော်အဆုံးသတ်လိုက်ပါတယ်